ဟုတ်ကဲ့ကျွန်တော်ဒီနေ့ပြောပြမှာဒိုင်အုပ်ကြောင်းမှာကျွန်တော်ဒီဒိုင်အုပ်မှာဒိုင်အုပ်ဆိုတဲ့ပစ္စည်းလေးပေါ့နော်အဲဒိုင်အုပ်ဆိုတဲ့ပစ္စည်းလေးမှာငုံနှစ်ငုံရှိပါတယ်သူက NO ANOD NO ဆိုတဲ့ငုံရယ် CATHOD ကတ်တုပ်ဆိုတဲ့ငုံရယ်နှစ်ငုံရှိပါတယ် NO ကသူကအပေါင်းတက်ဒီကတ်တုပ်ကအနှုတ်တက်ပါကျွန်တော်ဒီ P type semi conductor နဲ့ N type semi conductor ဆိုပြီးသုံးပါတယ်ဘာမှလို့ပြောရင်တော့အပေါင်းမျိုးစားဖြစ်တဲ့ semi conductor တပိုင်းလျှပ်ကူပစ္စည်းနဲ့အနှုတ်မျိုးစားတပိုင်းလျှပ်ကူပစ္စည်းအဲ့လိုဆိုလိုတာပါ P type နဲ့ N type ပါအဲ့တော့ P type semi conductor နဲ့ N type semi conductor နှစ်ခုကိုကျွန်တော်တို့ကဆက်ပေးလိုက်လို့ရှိရင်ဒိုင်အုပ်လေးဖြစ်သွားပါတယ်ဒါပေမဲ့ P ဆိုတာ positive အပေါင်းဓာတ် N ကအနှုတ်ဓာတ်ပါဒါကြောင့်အပေါင်းနဲ့အနှုတ်နဲ့ဆုံတဲ့ဆုံမှတ်ကလေးဒီနေရာလေးမှာကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့စွမ်းအားမဲ့သွားပါတယ်အဲ့လိုစွမ်းအားမဲ့သွားတဲ့နေရာလေးဒီအပိုင်းလေးဒီနေရာလေးကိုကျွန်တော်တို့က depletion region လို့ခေါ်ပါတယ်အဲ့တော့ဒိုင်အုပ်မှာငုံနှုတ်ရှိတဲ့အနှုတ်ရယ်ကတ်တုပ်ရယ်ဒိုင်အုပ်ဒီအပေါင်းဓာတ်ဆောင်တဲ့ဆီမီကွန်ဒက်တာနဲ့အနှုတ်ဓာတ်ဆောင်တဲ့တပိုင်းလျှပ်ကူပစ္စည်းဆီမီကွန်ဒက်တာလေးနှစ်ခုကိုဆက်ထားပေးတာပါအပေါင်းနဲ့အနှုတ်နဲ့ဆက်ထားတဲ့အတွက်ဂျားထဲမှာအပေါင်းနဲ့အနှုတ်နဲ့ကြည်သွားပြီးတော့ထက်ပြဲတဲ့ region လေးတစ်ခုဖြစ်တယ်အဲ့ဒါကို depletion region လို့ခေါ်ပါတယ်ကျွန်တော်ဒီဒိုင်အုပ်ကိုသင်္ကေတနဲ့ပြမယ်ဆိုရင်ဒီအနှုတ်ကိုအတူကောက် A နဲ့ပြတယ်ကတ်တုပ်အတူကောက် K နဲ့ပြပါတယ်စာကစ်တွေထဲမှာဒိုင်အုပ်ရဲ့သင်္ကေတဒီလိုတွေ့မယ်မြားဂျုံလေးဒီဘက်ကအပြားလေးပါဒါလေးကအနှုတ်ကိုကိုစားပြုပါတယ်ဒီဘက်ကကြတော့သူက current and direction ဒါဆိုရင်ဒိုင်အုပ်မှာ current and band တွေဘယ်လိုစီးမလဲဆိုရင်ဒီဘက်ကနေဟိုဘက်ကိုစီးပါတယ်ဒီမှာကျွန်တော်ပြောဖို့ကြံတာ current and direction နှစ်မျိုးရှိပါတယ်ကျွန်တော်ပုံမှန်သုံးနေတဲ့ current and direction A ကနေ K ကိုစီးပါတယ် electron flow ဒီ electron စီးချောင်းကိုကျွန်တော်ပြတယ်ဆိုတော့ပြောင်းပြန်နေပြပါတယ်ဒီစာအုပ်ထဲမှာ electron စီးချောင်းအနေနဲ့ပြတဲ့အတွက် current direction ကျွန်တော်ပြောတာအနေနဲ့အမြဲတမ်းပြောင်းပြန်နေဖြစ်နေပါလိမ့်မယ်ဒိုင်အုပ်ဒီ PN P type semi conductor နဲ့ N type semi conductor နဲ့ကိုပေါင်းထားတယ် N ုတ်ရယ်ကတ်တုတ်ရယ်ငုံနှုတ်ငုံရှိတယ်ပေါင်းထားတဲ့နေရာမှာ depletion region ဆိုတာရှိတယ်နောက်ပြီးတော့သူ့သင်္ကေတဒီမှာအဲ့ဒါလေးမှတ်ထားလိုက်ရပါပြီကျွန်တော်ဒီဒိုင်အုပ်တွေကိုလက်တွေ့သုံးတဲ့အချိန်မှာဒီလိုမျိုးသုံးတဲ့ပစ္စည်းအမျိုးမျိုးရှိပါတယ်ဒီပုံစံလေးတွေကိုမှတ်ထားလို့ရပါတယ် DO21 ဆိုတဲ့အမျိုးအစားမှာဒါလေးက N ုတ်ဒီဘက်ကကတ်တုတ် DO40 ဆိုရင်ဒီကောင်ကဒီဘက်က N ုတ်ဒီဘက်ကကတ်တုတ် AK တွေအကုန်ရေးပေးထားပါတယ်ကျွန်တော်ဒီမှာအမျိုးအစားနံပါတ်လေးတွေကြည့်လိုက်လို့ရှိရင်ဒိုင်အုပ်သိပါတယ် SOT23 ဆိုတဲ့ socket လေးမှာဆိုရင် pin number 1နဲ့3နဲ့ဟာဒါဒိုင်အုပ်ကိုသုံးထားတာပါဒိုင်အုပ်ပုံမှန်အားဖြင့်နှစ်ငုံနဲ့လာပါတယ်သုံးငုံနဲ့လာတဲ့ဒိုင်အုပ်မျိုးအစားတွေက SOT23 package ထဲမှာထည့်ပြီးလာလေးရှိပါတယ်ဒါလက်တွေ့မှာအသုံးပြုတဲ့ဒိုင်အုပ်တွေအမျိုးအစားတွေပါဒါဆိုကျွန်တော်တို့ဒီဒိုင်အုပ်ကိုကျွန်တော် forward bias ဆက်တယ်ဆိုတဲ့အကြောင်းလေးစပြောပါမယ်။အဲ့တော့ DC ဘွားပေးတာကို bias ဆင်းလုပ်တယ်လို့ခေါ်ပါတယ်။ကျွန်တော်တို့ဒါကြောင့် forward bias ဆိုတာကျွန်တော်တို့အပေါင်းနှုတ်မှန်မှန်ကန်ကန်ပေးတာကို forward လို့ခေါ်ပါတယ်။ forward ဆိုတဲ့အနေအထားမှာ current ဖြတ်စည်းတယ် reverse bias ဆိုတာလည်းရှိပါသေးတယ်။ဒါဆိုရင်ဒိုင်အုပ်မှာ P region ဆိုတာအပေါင်းထက်ဆောင်တယ်။အပေါင်းထက်ဆောင်တဲ့ဒိုင်အုပ်ဘက်ကိုကျွန်တော်တို့ဘာနဲ့ပေးလဲဆိုရင်အပေါင်းဖို့ပေးပါတယ်။ဒါဆို P bias ဆိုတာဒါ battery OE ပါ။ဒါမှမဟုတ်လို့ရှိရင်လည်းဓာတ်ခဲတစ်ခုခုဖြစ်မှာပါ။ဒါဒီ bias ဘူဆိုတာ dc ဘူအားပေးတာကိုပြောတာဒီဘက်က plus ဘူဘက်က minus ပါအဲ့တော့အပေါင်းဘူကိုအပေါင်းဘက်ကိုပေးတယ်ဒီမှာအနှုတ်ဘူကိုဒိုင်အုပ်ရဲ့အနှုတ်ဘက်ကိုပေးပါတယ်အပေါင်းဘက်ရှိတဲ့အပိုင်းကို p region လို့ခေါ်တယ်အနှုတ်ဘက်ရှိတဲ့အပိုင်းကို n region အဲ့လိုခေါ်ပါတယ်ကျွန်တော်တို့အပေါင်းလိုတဲ့ဒိုင်အုပ်ရဲ့ဒါဒီအပေါင်းလိုတဲ့ဘက်ကိုအပေါင်းနဲ့ချိန်တယ်အနှုတ်လိုတဲ့ဘက်ကိုအနှုတ်နဲ့ချိန်ပါတယ်ဒါဆိုဂျားထဲမှာ r limit ဆိုတာတစ်လုံးပါနေတယ်ဒီ r ဘာလို့တားလဲဆိုတော့တကယ်လို့ဘက်ထရီကတွဲဖို့ဒိုင်အုပ်က point 7ဆိုမခံနိုင်ပါဘူးတွဲဖို့ပြီးရင်ဒိုင်အုပ်ကပြတ်သွားမှာပါအဲ့တော့ကျန်တဲ့ပိုးတွေဘယ်ကိုသွားကျန်လဲဆိုရင်ဒီ resistor ကိုသွားရပါမယ်။ဒါကြောင့် diode တွေကိုကျွန်တော်တို့ဘူကအပေါင်းနှုတ်ဘူကနဲ့တန်မချိန်ဖဲတဲ့ဒီနားလေးမှာ limit resistor လေးတစ်လုံးခံထားတာပါ။ကျွန်တော်တို့ဒီဟာလေးဆက်ကြည့်လို့ရပါတယ်။ဒီကောင်ဒီ p region အပေါင်း region ထဲမှာရှိတယ်ကျွန်တော်တို့ဒါ electron လေးတွေဒါလေးရကြတော့ဒါ n region ထဲမှာရှိတယ်။အပေါင်းမှာ proton ရှိပါတယ်။သူ့မှာဒီအပေါင်း p region ထဲမှာဘာတွေအဓိကများတာလဲဆိုတော့အပေါင်းဓာတ်ဆောင်တဲ့ hole တွေများပါတယ် electron နဲ့ပါတယ်အပေါင်းဓာတ်ဆောင်တဲ့ hole တွေများတဲ့အတွက်သူ့ majority carrier လို့ခေါ်တယ်အနှုတ်ဓာတ်ဆောင်တဲ့ကောင်လေးတွေကိုကျွန်တော်က minority ခေါ်ပါတယ်ဒီထဲမှာဒါပေမဲ့ n region မှာကျတော့ electron တွေကများတာပါဒါဆိုလို့ရှိရင်သူ့ကိုကျတော့ဘယ်လိုခေါ်လဲဆိုရင် n က majority carrier သူ့ထဲမှာပါတဲ့ hole ဆိုတဲ့ကောင်ကသူက minority carrier ပါဥပမာယောက်ျားလေးအယောက်တရာရှိတဲ့ထဲမှာ main ကလေး2ယောက်လောက်ပါရင်ယောက်ျားလေးတွေက majority main ကလေးတွေက minority ဒီလိုပြောတာပါဒါလို့ main ကလေးတွေအယောက်တရာရှိတဲ့ထဲမှာယောက်ျားလေး2ယောက်လောက်ပါရင် main ကလေးတွေက majority ဖြစ်ပြီးယောက်ျားလေးတွေက minority ဖြစ်သွားမှာပါကျွန်တော်တို့အပေါင်းနှုတ်လေးပေးလိုက်တဲ့အချိန်မှာအပေါင်းဓာတ်ပေးတဲ့အတွက်ဒီထဲက minority တွေအပြင်ထွက်လာပါတယ်အပေါင်းနှုတ်လေးဆိုဆွဲပါတယ်အနှုတ်ဓာတ်ပေးတဲ့အချိန်မှာကျွန်တော်ဒီထဲမှာရှိတဲ့ hole လေးတွေအပြင်ထွက်လာမယ်သူက electron လေးတွေဝင်လာပါတယ်ဒီမှာတော့ကျွန်တော်တို့က electron လေးတွေဒီဘက်ကနေဟိုဘက်ကိုသွားရဲဆိုတဲ့ပုံစံ electron စီးချောင်းလေးကိုပြပါတယ် electron စီးချောင်းဖြစ်တဲ့အတွက်သူဒီမှာအနှုတ်ကနေအပေါင်းကိုသွားပါတယ်ကျွန်တော်တို့ current ရဲ့ပုံစံတိုင်းပြောရင်အပေါင်းကနေအနှုတ်ကိုစီးပါတယ် current နဲ့ electron စီးချောင်းကိုစာအုပ်တွေထဲမှာပြောင်းပြန်ရေးထားပါတယ်
Okay, that's what you know. The upper Liu GGL, no buyers or a Puama Bede Chinitaba, that Tango Lulotare, Puama Bede, Razopina, and a Jama, depletion region Lishibare. Tango forward buyers general beaters are Piba go a bound beater and Bago no beebare. Piba go a bound and Bago no beater at Chima, general depletion region at Chien Lavare. Lu at the Pamana being the depletion region, long up Piaubido, Pina and Sabi currency in Donaimare. Arau forward buyers look horaba. Da rebus buyer beat her at Chiniba, and to the Bago general. And so the bagu, a pound beer, P so the bagu, no beer. That's when that sentient bed beer, reverse pine beer, covare, and as when depletion region, yeah, the jarima jet, depletion region, a yanche doabare. That's what the diango piabi garan, messina mau, that out diode, general, a lolo seje, garan piaci seje, forward by SP ma, garan seede, reverse by a being, garan messiva. That's when general, the diango dine and eat hoop your babame, daddy. Bias puri sura, sublime puri petty puri, midanet how dine haraba, Tibaga jara palas or Taoma shida puri, digino taugo, let the lina quabi, midanet dine haraba. Trita ma betty bango bago, no nineta, betty ma, no neche de bago, no nelita vi diabare. Tia caram midava, caram midanet dine in jarua, carapamana, digin, dilupele dinumiavau, lanyama qua dinumiau, lanyo piabido, divema nizane. Timidare ute, and Nasani Pianto, a little two tema, garret piacida, dino yabare. Now da, boomida, da, and mida lucovare, boomida, so a poa dina compibido, and mida, so a garret dina midava. Boomida, the general shida bull, lojin, quavi dine yabare, perilous of boodure, da, perilous dina corre, perilous of boodure, then a boo out dino yabare, time when she a boodie. D current near Jara Alamobao to a series when I do bare, da down to a current solution, Piatan season, Kaimido, series bone and lobby dinava. Teaching map Diogo beat her a boa, the Mamiadi Bau, Tma Buan and a two billet bar. Pua two billet de Chima, Dioma Buri 0.7, ne a tejado abiswin, Dioma car and Yai Sibare. Tibon Jiba, the car and Yai Dora Bamanava, Daddy Dioma 0.7, Mayara and Itava. 0.7 and Tinitao Yara Corre, Daddy Elaine Mamiao did address 0.7 Mabibao. 0.7 Mabi in Dioma car and the Missu, the Dow Car and Nelibe, Dime Mama. Dao carare still look corre, genero, Tibaca carre and jambiore, di lanyawa, puri jambiore, daddy horizontal line puri jambiore, da, particle line, carre and jambiobare. Tama tauma seed a carre of biare, 0.01 is 0.7, pum, mature machine tauma carre and nelibe sibare. Di a port me on carre at the madada, the carre and machine the lauba, machine the lausiniani, 0.7 jore, chima tauma carre and yapi pi situare. Doesn't you die out the loma car and piaci, and nezo buri, 0.7 at Pima, car and yai piaci mava. At a dilu quilin yao, general Daka quilin at the ki and e ni niburi locore, that down 0.7 the silicon tile and niburiva. That down silicon tile the loma, so in 0.7, job bigger ma, car and the home to see a met, and a chin it mamma see wow. Ta, characteristic a liu, piataraba, talician show must look at a tagabame. Chalo diogo forward by a speed and niva, races are can be beat hare, dima a bambu, dilubede, a noble, dilubibar. A bambu jaye, a bambide, a no lujinepama, a no nesabare. Daddy dioya, a no lunid a pechanka do chama, dima beta dida, supplying adi, no good, do not chit hare lujit haraba. A no lujinao, no beta, dima dioya, a no pechan, a bambu jinepago, supplying a bambu chated, a bambu manare, dao forward by a scovare. Garan the a bambu in no go see the dread, the only resistor of pier, diogo piabi, no bago sibame. Tima bay on a biahara current lightly, to the electron flow biahara direction root thing that don't need a current at Yamian biahara, I don't have an issue, mama. Tima dioma, a bound of mound be like there. Power bias a bound of mound be in that. IDs are a jammy in the man in time, my boot machine, you sare, as we enter my belated a bound body resistor of here, diode, to a calotacuma, pitoare, lanjound the set up here and in a low bar. At a power bias. Tima diogo, Yamian boa be bare, and no a bound of a bago, no guy yawny bare. No lujin a bago, a bamboo beater, that's a sentient beater at our balucole, reverse my beater cobare. Etching my diode, boma, a cologne in it, bioin, diode, colopuin in it, diogo piabi garan, messinaima. At our reverse my yabat, a general characteristic and a biarava. Characteristic, I got lashima lu devout, I don't know, Joe like bam. Dab, predicate, I own more, so I let do illo load a boma, let do illo in Tauma, boot drop shibare. Kunarwa, a champion senaro, Tauma, she did a pujarabamana, messinau, Tima Tauma, 0.7 jadoabare. Forward being down the calope had a bone of pibi, currency nine, reverse being calope and a bone of pibi, car and massivo. Characteristic and margin, 0.7 joma, car and piaci, a loop yard have a general to get a gigi and yali yalavi, dinia liva, general daddy, ECU, TC, bone and bonesama.
ဒါ AC line လေးပါ တွေ့အားဖြင့် 120 frequency 60 hertz ရှိပါတယ်အဲ့ line AC ဒါ mini black box ခေါင်းတွေထည့်တယ် AC high voltage ကိုကျွန်တော်တို့ low voltage ပြောင်းချင် transformer နဲ့ပြောင်းရပါတယ်ဒါကြောင့် transformer ဒီ AC voltage ကိုအနည်းကနေအမြင့်ကနေအနည်းကိုပြောင်းပေးနိုင်ပါတယ် 120 volt 60 hertz ကိုကျွန်တော်တို့ပြောင်းချလိုက်တယ် voltage 12 volt လောက်ဖြစ်ပြောင်းလိုက်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့အပြင်မှာ120 volt ကို12 volt ပြောင်းတဲ့ transformer လေးဝယ်ပေးရပါတယ်ပြီးဒါ rectifier ဆိုတော့ကျွန်တော်တို့ဘာလုပ်တာလဲဆိုရင် AC ကို DC ပြောင်းပေးတဲ့ကောင်းပါဒါဒီ transformer ရဲ့အဝင် AC အထွက်ကိုကြည့်ပါ transformer ရဲ့အဝင်ရောအထွက်ကော AC ပါအပတ်ရည်အတူတူပတ်ထားရင်အဝင်နဲ့အထွက်နဲ့မှာဘိုးအားတူနေမယ်အပတ်ရည်တစ်ဝက် short ချလိုက်ရင်အထွက်မှာဘိုးတစ်ဝက်လျော့သွားပါတယ်အဝင်အပတ်ရည်ထက်အထွက်အပတ်ရည်ကို10ဘုံတစ်ဘုံပဲထားမယ်အဝင်မှာအပတ်100အထွက်မှာ10ဘုံပဲထားရင်ဒီမှာအဝင်မှာ120ဆိုဒီမှာ12ဘုံပဲရောက်ပါတယ် transformer အပတ်ရည်ချုံနဲ့ဒီအထွက်ကအပြောင်းလဲဖြစ်ပါတယ်ဒါဆိုဒီဟာဒီ AC ပဲရှိသေးတယ် rectifier ဆိုတာဒီ diode ကလေးကိုပြောတာပါ diode ကိုကျွန်တော်တို့က rectifier အနေနဲ့သုံးလို့ရတယ်ဆိုလိုတာ AC ကို DC ပြောင်းတဲ့အချိန်မှာ diode ကိုသုံးတယ်အဲ့တော့ဒီဘက်က AC diode ထဲထည့်လိုက်တဲ့အထွက်က DC ဖြစ်သွားပါတယ်ကျွန်တော်ကြည့်ကြည့်ပါ AC ရဲ့အပေါင်းခုံးမှာ diode ကဖြတ်ခွင့်ပေးတယ် AC ရဲ့အနှုတ်ခုံးကြရင်ဖြတ်ခွင့်မပေးတော့0ဘုတ်ထွက်နေတယ် AC အပေါင်းခုံးပြန်လာရင် diode ကဖြတ်ခွင့်ထပ်ပေးတယ် AC အနှုတ်ခုံးမှာဖြတ်ခွင့်မပေးတော့0ပါအဲ့လိုနည်းနဲ့ကျွန်တော်တို့ halfway rectifier ဆိုတဲ့ဟာပေါ်လာပါတယ် AC လှိုင်းရဲ့ wave အပေါင်းခုံးကိုပဲဖြတ်ခိုင်းတယ်အနှုတ်ခုံးကိုမဖြတ်ခိုင်းဘူးဒီမှာ wave အပြည့်စုံဆိုတာဒီကနေဒီထိလှပုံစံလေးလှိုင်းလေးတစ်ခုရှိပါတယ်အခုအဲ့ဒီလှိုင်းလေးရဲ့သူကတစ်ဝက်တိတိပဲထွက်တဲ့အတွက် halfway လို့ခေါ်ပါတယ်ဒါကိုတေချာနားလည်ဖို့နောက်တစ်ပုံကြည့်ဖို့လိုပါသေးတယ်။အဲဒါ halfway rectifier ဒါပေမဲ့ဒီကောင်ဒီကမ္ဘူကြီးတွေအရင်ဖြစ်နေတဲ့ low voltage 0 volt high voltage ပြောင်းနေပါတယ်။ကျွန်တော်တို့ back light ပိုင်း LCD မှာဒီ voltage မျိုးတန့်ပေးလို့ရှိရင် LCD လင်းလိုက်မှိန်လိုက်ဖြစ်နေတာဒီပိုအားများလိုက်နည်းလိုက်များလိုက်နည်းလိုက်ဖြစ်နေလို့ပါ။အဲ့ဒါမျိုးအတွက်ကျွန်တော်တို့က filter ခံရပါတယ်။ back light ပိုင်းမှာသုံးထားတဲ့ diode ကဒီဟာလို့ထားမယ်ဆိုရင်အဲ့ဒီ diode ရဲ့အထွက်မှာ capacitor ခံထားတဲ့ကောင်က filter capacitor ဆိုတာဒါကိုပြောတာပါ။capacitor ခံလိုက်တဲ့အချိန်မှာဒီဘုတ်ဒီအမြင့်အနှိမ့်အရင်ကြီးမပြောင်းတော့ဘဲနဲ့ capacitor ဖြည်းဖြည်းချင်းစစ်ထုတ်တဲ့အတွက်ဘွားလေးနည်းနည်းလေးငြိမ်သွားပါတယ်။လှိုင်းကြက်ခွက်လေးတေးသေးလေးတော့ရှိတဲ့အတွက်ဒီကောင်လေးကိုကျွန်တော် repair ဘုတ်လေးလို့ခေါ်တယ်။ filter စစ်ပြီးသားဘုတ်လေးမလို့ဒီမှာ filter ဘုတ်လေးလို့ရေးထားတာပါ။အဲ့ဒီ filter ဘုတ်လေးကမငြိမ်ပါဘူး။တကယ်ငြိမ်စေချင်ကျွန်တော် regulator တစ်ဆင့်ထပ်ခံလိုက်လုံးဝ DC အငြိမ်ရပါတယ်။ back light ဘက်မှာတော့ regulator ခံသုံးထားတာမတွေ့ပါဘူး။ဒါကြောင့်ကျွန်တော် DC အငြိမ်ရအောင် regulator ခံပြီးတဲ့အချိန်မှာကျွန်တော်တို့ပေးချင်တဲ့ဒီလှုပ်ဆိုတာကတော့ကျွန်တော်တို့ back light မီလုံးလေးတွေခေါ်ကျင်တာပါဒီထဲမှာမီလုံးလေးတွေတန်ဆက်ထားရင်မီလုံးလေးတွေကဒီနေမှာလုံအနေနဲ့ဝင်ပါတယ်ဆိုလိုချင်တဲ့အတိတ်ပဲက AC high voltage တွေကို transformer တွေ transformer ခံလိုက်ရင် AC dumbo high voltage တွေကိုအတိုးလျှော့လုပ်လို့ရပါ AC dumbo ကိုများကျင်တယ်နည်းကျင်တယ်ဒါကြောင့် transformer ကိုင်ပတ်တဲ့အမျိုးအစားပေါ်မူတည်ပါတယ်အဲ့ဒီ AC ကို DC ပြောင်းရင် rectifier လုပ်တယ်လို့ခေါ်တယ် AC ကို DC ပြောင်းတာ rectifier လုပ်တယ်ဒါကို rectifier diode လေးသုံးပါတယ်ဒါဆို diode ကိုဒီနေမှာ rectifier အနေနဲ့အသုံးပြုထားတယ်လို့ပြောတာပါပြီးရင် rectify လောက်ထားလိုက်ပြီး AC ကနေ DC တော့ပြောင်းသွားပြီဒါဒီ DC ပါတိုးတော့ DC ကမငြိမ်ဘူးအရင်ကြီးတော့သူက stable မဖြစ်ဘူးဒီမှာအရင်အမြင့်နေတယ်နှိမ့်နေတယ်မြင့်နေတယ်နှိမ့်နေတယ် filter လေးခံလိုက်တယ်တော်တော်လေးငြိမ်သွားတယ်ဒါ capacitor filter ခံတယ်ကျွန်တော်တို့ back light ဘိုင်းမှာဆိုရင် LCD ဘိုင်းကိုလင်းပေါ်ခြင်း LCD နောက်ခံပြီး back light ဘိုင်းကိုတန့်ပေးတဲ့ကောင်ပါအဲ့ဒီဘိုးကိုထပ်ငြိမ်ခြင်း regulator တစ်ခုခံရပါတယ် regulator ခံရင်တော့ဘိုးတွေလုံးဝအငြိမ်ထွက်သွားပါတယ်ကျွန်တော်ဒီ wave form လေးတွေနားမလည်ထားတဲ့လူတယောက်က oscilloscope သုံးပြီးတော့လဲတိုင်းလို့အဆင်ပြေမှာမဟုတ်ပါဘူး oscilloscope သုံးရင်ဒီ wave form တွေနားလည်ဖို့လိုပါတယ်ဒီမှာ120 volt 60 hertz rectifier ခံလိုက်ရင် halfway rectifier voltage ဆိုပြီးထွက်လာပါတယ် filter ထက်ခံမှာနည်းနည်းငြိမ်သွားပါမယ်ကျွန်တော်တို့ဒီဟာ diode ကို AC ပေးတဲ့ပုံမှာဒီလှိုင်းလေးက AC သင်္ကေတပါမီတာမှာလည်းဒီလိုလှိုင်းလေးနဲ့ AC သင်္ကေတကိုတွဲခဲ့မှာပါကျွန်တော်တို့ဒီ AC ရဲ့အပေါင်းခုံးလေးကိုအကြောင်းရှင်းညင်လို့ဒီလိုလေးပြထားပါ T0 နဲ့ T1 ကြားမှာ AC အပေါင်းခုံးပါအဲ့အချိန်ဒီမှာဒီ diode ဒီမှာ supply ရဲ့အပေါ်မှာအပေါင်းဒီမှာ AC အပေါင်းဆိုရင်ဒီဘောအပေါင်းဒီမှာအနှုတ်ပါ diode ဒီအပေါင်းလိုချင်တာကိုအပေါင်းရတယ်အနှုတ်လိုချင်တာအနှုတ်ရတော့ diode ကိုဖြတ်ပြီး current စီးတယ်လို့ကိုထွက်ပါတယ် output ထွက်ပါတယ်ဒီမှာအပေါင်းခုံးလေးထွက်ပါဒါကြောင့်အပေါင်းခုံးလေးဟာအပေါင်းဖို့ပေးရင် diode ကဒီမှာအပြင်ကိုထွက်သွားပါတယ်ခုနကကျွန်တော်တို့အလုပ်လုပ်ပုံရှင်းထားတာပါဒီမှာ T1 နဲ့ T2 ကြားမှာအနှုတ်ခုံးပါအနှုတ်ခုံးဆိုရင်ဒီဘောဆိုလေးကိုကြည့်ပါဒီမှာအနှုတ်ပါကျွန်တော်တို့ဒီမှာ diode ကအနှုတ်လိုချင်တဲ့နေရာကိုအနှုတ်ရောက်လာတဲ့အတွက်ဒါဒီ diode ဒီကျွန်တော်တို့ဒီ diode ကဒီအနှုတ်ကအပေါင်းလိုတာပါအပေါင်းလိုတဲ့နေရာမှာအနှုတ်ရတာဖြစ်တဲ့အတွက် diode က reverse wire ပါသူ့ကိုဖြတ်ပြီး current မစီးနိုင်တဲ့အတွက်ကျွန်တော်တို့ဒီ T1 နဲ့ T2 ကြားထဲမှာ output မထွက်ပါဘူးဒါကြောင့် 0 ဘုတ်ပဲထွက်နေတာကျွန်တော်တို့ output ကိုဒီ RL မှာတိုင်းနေတာပါအဲ့တော့သူ့ရဲ့ပုံစံကိုကြည့်မယ်ဆိုရင် AC waveform အပေါင်းခုံးမှာအပေါင်းခုံးလေးထွက်တယ်အနှုတ်ခုံးမှာဘာမှမထွက်တဲ့အတွက်အပေါင်းခုံးမှာဒါလေးထွက်အနှုတ်ခုံးမှာမထွက်ဖက်နဲ့ဒီလို AC line လေးက DC ဖြစ်သွားပါတယ် AC ရဲ့အခြေောက်က alternating current မှာ alternating ဆိုအပေါင်းတစ်လှည့်အနှုတ်တစ်လှည့်ထက်လာမယ်ဆိုလဲသူကအပေါင်းတစ်လှည့်အနှုတ်တစ်လှည့်အဲ့လိုလာတယ်တစ်လှည့်စီသွားတာကို alternate ခေါ်ပါတယ်ဒါကြောင့် alternating current လို့ခေါ်တာပါ
ဒါကဒိုင်အုပ်တစ်လုံးခံလိုက်ရင်ဖြစ်လာတဲ့ပုံစံကိုပြောတာပါ v out ဆိုတာအထွက်ပိုးတွေပါဒီနေရာပါ v in ဆိုတာဒီနေရာပါကျွန်တော်တို့အဝင်ပိုးတွေနေရာမှာကျွန်တော်တို့ပေးထားတယ်အထွက်တန်ဖိုးကိုလိုချင်တယ်ကြားထဲမှာဒိုင်အုပ်မှာ 0.7 ကျပါတယ်ဒါကြောင့်ဒီမှာပေးတဲ့ဘိုးတွေထက် 0.7 နှုတ်ပြီးဒီထွက်မှာထွက်ပါမယ်ဒီမှာ1လို့ပေးရင် 0.7 နှုတ်တဲ့ဒီမှာ 0.3 ပဲထွက်ပါတယ်ဒီမှာ2ပေးရင် 0.7 နှုတ်တော့ဒီမှာ 1.3 ထွက်ပါတယ်ချာဂျင်ပိုင်းမှာကျွန်တော်တို့ဒိုင်အိုလေးနဲ့ကြော်တယ်ဒီမှာ5ဗိုလ်သာပေးခဲ့မယ်ဆိုရင် 0.7 နှုတ်တဲ့အတွက်ဒိုင်အိုရဲ့အထွက်မှာ 4.3 ထွက်ပါတယ်အဝင်ကလည်းအပေါင်းဖို့ပါပဲထွက်လာတဲ့ 4.3 ကလည်းဒီကနေပြန်တိုက်ရင်အပေါင်းဖို့ပါပဲဒါကိုလူတွေကနားမလည်တဲ့အချိန်မှာအပေါင်းနဲ့နှုတ်နဲ့ဒိုင်အိုသင်္ကေတတွေကိုပြောင်းပြန်ပြောကြပါတယ်ဒိုင်အိုရဲ့အန်နှုတ်ကအပေါင်းကတ်တုတ်ကအနှုတ်ပါဒီကတ်တုတ်ဘက်မှာတိုင်းလဲအပေါင်း 4.3 ထွက်ပါတယ်ဒီဘက်မှာတိုင်းရင်အပေါင်း5ဗိုလ်ဆိုရင်ဒီမှာအပေါင်း 4.3 ထွက်ပါတယ်ပြောချင်တဲ့အတိပ္ပယ်ကအဝင်5ဗိုလ်အပေါင်း5ဖို့ပေးရင်အထွက်ကလည်းအပေါင်း 4.3 ပါကြားထဲမှာ 0.7 ရော့သွားတာလွဲရင်ဒါဆိုရင်ဒိုင်အိုအကြောင်းလေးကိုနားလည်မယ်လို့ထင်ပါတယ်ဟုတ်နောက်ပိုင်းမှာပဲကျွန်တော်ကွန်ပိုးနန့်လေးအကြောင်းဆက်ပြောပါမယ်ကျေးဇူးတင်ပါတယ်